မောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ကျွဲချုံများကိုတရုတ်နိုင်ငံသို့ပို့ရန်ဝယ်ယူရဲစေကွက်ကျယ်ပြန့်လာတဲ့သတင်းဖြစ်ပါတယ်။ကျွဲချုံများကိုတန်ချိန်အလိုက်နဲ့ပိတ်သားချင်းအလိုက်စေကောင်ပေးကောင်ဝယ်ယူကြသူများရှိလာကြောင်းသိရပါတယ်။ကျွဲချုံများကိုကျွဲချုံအဖြူနဲ့ကျွဲချုံအမဲဟူပြီးခွဲခြားထားကောင်ဝယ်ယူကြသူများကပိတ်သားချင်းများလှင်များသလိုစေကောင်ပေးဝယ်ကြကြောင်းသိရပါတယ်။ကျွဲချုံအမွေမှာတပိတ်သားကို3000ဝန်းကျင်ဈေးရှိပြီးအဖြူကတော့အရေးသေးပုံမူတည်ပြီးဈေးဖြတ်ပေးကြောင်းသိရပါဗျ။အဆိုပါကျွဲချုံများကိုလူသုံးကုန်ပစ္စည်းပြုလို့ရချသူများရှိသလိုဈေးဖို့သူများလည်းရှိကြောင်းနဲ့လက်ရှိတွင်ကျွဲချုံများကိုလိုင်းလံဝယ်ယူကြသူအများစုမှာတရုတ်နိုင်ငံသို့ပြန်လည်ရောင်းချရလို့ဆိုပါတယ်။ကျွဲချုံများကိုဓာတ်ရှည်တွေနဲ့လက်ကင်မှတက်ပြီးသုံးနာရှိသလိုတချို့ကြတော့ကျွဲချုံကိုလေကွာအဖြစ်သုံးပြီးကြပါဗျ။တချို့ကျွဲချိုတွေကိုဟိုတယ်များစားသောက်ဆိုင်များမှာအလားတဘောမျိုးစိတ်ထားကြတတ်ပါတယ်။တချို့ကတော့စေဖို့ရမှာထည့်သွင်းအသုံးပြုကြရလို့သိရပါတယ်။လက်ရှိကျွဲချိုကိုဝယ်ယူစုဆောင်သူအများစုကတော့တရုတ်ပြည်ကိုအများဆုံးပို့ကြကြောင်းလည်းသိရပါရဲ့ရှင်။